အလုံ incident, s <S းမ <go> <medic> ဲမင်လာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီတစ်ပတ်ကတော့ Christmas ပွဲတော်ကာလမှာဒီဇင်ဘာပွဲကျက်ကာလတွေအတွင်းမှာ Premier League Club တွေတွေတကယ်ကိုခက်ခဲတဲ့ပွဲစဉ်တွေကိုဇက်တိုက်ယှဉ်ဆန်ရတော့မှာပါဘောဓာတို့ရေးစတိုင်ကြပြီးတနေကုန်ပုံမပြက်ပဲကေတကျော်ကျော်နဲ့လမ်းကျင်နေဆိုရင် Citron Hespry လေးရှိရနော် ሎጂ င်းတဲ့ပုံစံကိုစိတ်တိုင်းကျပုံသွင်းနိုင်ပြီးသဘေပြည့်စည်တာမျိုးပေါောက်ထတာမျိုးလည်းလုံးဝမဖြစ်ဘူးရင်းနှက်အလန်းလေးတွေနဲ့အစိမ်းအပြာရွှေငွေကာလာလေးမျိုးရှိတဲ့ Citron Hespry လေးကို ဆိုင်ရာဆိုင်ခွေအလုံးနဲ့အမျိုးမျိုး!=ရှီအလှကုန်ဆိုင်အများစုမှာဝယ်ယူလို့ရနေပါပြီဗျို့လာမယ့်စနေနေ့ဘောက်ဆင်းနေ့မှာပွဲကြီးပွဲကောင်းတွေအများကြီးကြာပူရှိတယ်ဆိုတော့ဘောက်ဆင်းနေ့ပွဲဟာအင်္ဂလန်ပရီးမီးယားလိမှာတကယ့်ကိုနာမည်ကျော်ကြားတဲ့ပွဲစဉ်ဖြစ်ပြီးတော့နိုင်ငံတကာလိပိုင်ပွဲတွေအထူးသဖြင့်ဥရောပလိပွဲစဉ်တွေမှာတော့ပုံမှန်အဖြစ်အနာပေးလိရှိတဲ့လိပိုင်ပွဲတွေပါဒါပေမဲ့ ဒီအင်္ဂလန်ကတော့တခြားလိတွေနဲ့မတူဘဲနဲ့ပြိုင်ပွဲကပြည်တွင်းဖလားနှစ်ခုရှိတဲ့အတွက်ကြောင့်သူတို့ကဘွဲ့စဉ်၄ပိုများလို့ဘောက်စင်တေးมาလေသူတို့ကကန်ရတဲ့ဒါဒီဇင်ဘာကာလဟာအင်္ဂလိပ်ပရီးမီးယားလိကလပ်တွေအတွက်တကယ်ကိုပွဲချက်ကာလကြီးပဲဖြစ်ပါတယ် ပထမဆုံးအနေနဲ့ဘောက်စင်တေးရဲ့ပွဲစဉ်တွေထဲမှာစုစုပေါင်း၆ပွဲပထမအဆုံးစဉ်းဒီမှာကမ်းမယ်ပထမဆုံးပွဲဖြစ် Leicester City နဲ့ Manchester United ဒါလက်ရှိမှာအဆင့်1နေရာမှာရှိတဲ့ Leicester နဲ့အဆင့်3က United ပြီးတော့မှ Aston Villa နဲ့ Crystal Palace, Fulham နဲ့ Sheffield United ရဲ့ပွဲအပြင်နောက်ထပ်စိတ်ဝင်စားစရာ London Derby ဖြစ် Arsenal နဲ့ Chelsea, Man City နဲ့ Newcastle, Sheffield United နဲ့ Everton ဆိုပြီးတော့ပွဲစဉ်အများကြီးကမ်းမယ်တကယ်စိတ်ဝင်စားစရာပထမဆုံးပွဲအဖြစ် Manchester United နဲ့ Leicester ပွဲချောင်းကို ပြပြကြပါတယ်ဒီကကလက်ရှိဒီနေ့ယာတီတို့မှာလန်စတာဟာအဆင့်2နေရာမှာရှိတယ်ထိတ်ကလီဗာပူအသင်းကိုတောက်လျှောက်ပရက်ရှာပေးနေတယ်အသင်းမှာမန်ချက်စတာယူနိုက်တက်ကလည်းအကောင်းဆုံးဖုံရနေပြီးတော့ဇတိုက်နိုင်ပွဲတွေရနေတယ်သူပြင်း away from home မှာဇတိုက်နိုင်ပွဲရလို့ PKN က Leicester ရဲ့အိမ်ကွင်း King Power မှာ Manchester United ကနိုင်ပွဲရပြီးတော့သူတို့ Champions League ဝင်ခွင့်ရသွားခဲ့တယ်။အဲ့ဒီအတွက်ကြောင့် Leicester အနေနဲ့ဒီပွဲကိုသူတို့နေနဲ့အခြေပြင်ဆင်ရမယ်။ပြီးခဲ့တဲ့တခေအရေးပါတဲ့အခြေချမှာသူတို့ရှုံးသွားခဲ့တဲ့ဘော်သူတို့တော်တော်လေးစိတ်ပျက်နေမှာပါ။ Leicester City အနေနဲ့ Premier League မှာအဆင့်1 Manchester United ကအဆင့်3ဒီတင်းဟာဒီဘက်နောက်ပိုင်းပွဲစဉ်တွေမှာတကယ့်ကိုခြေစွမ်းပြနေတယ်အထူးသဖြင့်ลาสတာကလည်း United လိုပဲအဝေးကွင်းအရန်ကောင်းနေတဲ့အသင်းအဝေးကွင်း5ပွဲမှာ6ပွဲနိုင်3ပွဲပဲရှုံးထားတယ် United ကတော့စံချိန်အနေနဲ့ဝေးကွင်း7ပွဲနိုင်ထားပြီးတော့ Premier League မှာတကယ့်ခြေစွမ်းပြနေတယ်ဆိုတော့ဒါ ဒီနေ့ရာသီတွင်းမှာကန်ထားတဲ့အဝေးကွင်းပွဲတွေလည်းနိုင်တာတော့ Manchester United အနေနဲ့အဝေးကွင်းမှာကစားရရင်ပိုပြီးယုံကြည်မှုရှိတဲ့သဘောမျိုးကိုတွေ့ရတယ်။လက်ရှိဒီနေ့ရာသီတွင်းမှာ United ကတော့အမှန်တမ်းပြောရင်တတီငင်ငင်ကစားနေတဲ့ချိန်တစ်ဖက်က Leicester ကတော့တို့ရဲ့အင်ကွင်းမှာတော့ struggle ဖြစ်နေတယ်ဗျ။ဘာကြောင့် struggle ဖြစ်လဲဆိုတော့ Leicester ဟာဒီနေ့ရာသီထဲမှာအင်ကွင်းရလက်အားနေတဲ့အသင်းတွေမှာပါတယ်။အင်ကွင်း9ပွဲမှာတို့ကိုးမှတ်ပဲရထားတယ်။ထូចရတာက Leicester ကအင်ကွင်းမှာ၄ပွဲရှုံးထားတယ်။၃ပွဲနိုင်။ Leicester ကဒီနေ့ရာသီတစ်ချောင်းလုံးမှာ၃ပွဲ ဘဘရှောင်းရှောင်းနိုင်နိုင်ဒါပဲနှမျိုးပဲယူနိုက်တက်ကတော့ထူးထူးခြားခြားအဝေးကွင်း၆ပွဲလုံးကိုသူတို့နိုင်ထားပြီးတော့၁၈မှရထားတယ်တီရသိရဲ့အခြေအနေကိုကြည့်ရင်လီပါပူးရဲ့နောက်မှာလေးမှတ်အကွာရှိနေပြီးတော့ခြေစွမ်းတည်ငြိမ်နေတဲ့လက်စတာစီးတီးနဲ့လက်စတာရဲ့နောက်မှာတမှတ်ပဲရှိတဲ့မန်ချက်စတာယူနိုက်တက်ရဲ့အပြိုင်ဘွဲကအမတန်စိတ်ဝင်စားဖို့ကောင်းပါတယ်လက်စတာစီးတီးဟာထူးသဖြင့်ဒီပတ်နှစ်နှစ်လောက်မှဘရန်ဒန်ရိုဂျာကိုခန့်ပြီးခဲ့တဲ့ကသူတို့အနေနဲ့အသိဉာဏ်တသိအဖြစ်ခြေစွမ်းပြလာနိုင်သူတကယ်လေးခြေစွမ်းတွေကတည်ငြိမ်နေနဲ့ခစားလာတဲ့အသိဉာဏ်တသိပုံစံမျိုး သူတို့ရှိမှာရှိတယ်။နံပါတ်1နေနေဒီနေဘွဲ့မှာလက်စတာအတွက်အဓိကတိုက်စစ်မူဂျီမီဗာဒီကစားမယ်ဆိုတာပါ။ထွန်တန်ကိုနိုင်သွားခဲ့တဲ့ပွဲမှာပေါင်ချန်တန်ရရလို့မရေရာမတိကြမှုဒီရှိပေမဲ့ဒီဘွဲကိုဂျီမီဗာဒီတရားချန့်ခံမှုပြေဝါစာပြန်ကစားမယ်ဆိုပြီးတော့လက်စတာရဲ့နီးပြဘရန်ဒန်ရိုဂျာကထုတ်ဖော်ပြောကြားထားပါတယ်။ယူနိုက်တက်ကတော့အခုလောလောဆယ်မှာသူတို့နေနေအတောင်တင်းဆုံးကစားကွက်အတောင်တင်းဆုံးခြေစွမ်းနဲ့ပွဲထွက်နေတဲ့အခြေဒီနေဘွဲမှာလည်းသူတို့ဘယ်လိုပုံစံနဲ့ပွဲထွက်မလဲ။ဂျာရက်မှာသူတို့ကအေဗာဒန်နဲ့ လီပလာ quarter final ပွဲကစားထားရတော့အတိုက်အတာတစ်ခုဒီပွဲပန်းနေတယ်ဒါမဲ့ဆိုရှာက rotate ပုံစံကစားတဲ့အခါဒီနှစ်သင်းရဲ့အခြေအနေကိုကြောက်ကြည့်ရမယ့်အခြေအနေပေါ့ဒီနှစ်သင်းဟာ Premier League မှာ28ကြိမ်ဆုံးထွေးပူးတယ်တသင်းနဲ့တသင်းတီးကြတာက9ပွဲရှိပြီးတော့ Manchester United က16ပွဲနိုင်ပြီးတော့အင်ကွစ်မှာ7ပွဲနဲ့ Leicester ရဲ့တွင်မှာ9ပွဲနိုင်တယ် Leicester က2ပွဲပဲနိုင်ထားတယ် United ကိုအင်ကွစ်မှာ2ပွဲအဝေးကွမှာ2ပွဲဆိုတော့ အာဒီဘွဲကအမှန်တိုင်းပြောရင်ထိတ်တိုက်ဆုံးတွေးမှုရာတတော်ကိုခက်ခဲကစားရမယ့်ပွဲလက်စတာအနေနဲ့ပြီးခဲ့တဲ့ရာသီမှာမန်ချက်စတာယူနိုက်တက်ကို၂ -0 လုံးရှုံးတယ်1-0နဲ့အဝေးကွင်းမှာရှုံးပြီးတော့အိမ်ကွင်းမှာ2-0နဲ့ရာသီနောက်ဆုံးပွဲမှာရှုံးတယ်နောက်ပြီးပြီးခဲ့တဲ့တရာသီမှာတော့လက်စတာကလေထက်ရှုံးထားတယ်ဆိုတော့လက်စတာဟာနောက်ဆုံး3ရာသီဆက်တိုက်ယူနိုက်တက်ကသူကွင်းမှာ2-1 1-0လက်စတာကွင်းမှာ1-2ဆိုပြီး၄ပွဲနိုင်ထားတယ်လက်စတာအနေနဲ့ယူနိုက်တက်ကိုနောက်ဆုံးကံကင်တဲ့6ပွဲမှာတော့ ငါပွဲရှုံးတပွဲပဲတီချထားတယ်အရာကပြီးခဲ့တဲ့2နနစ်လောက်ကဟာရီမက်ဂွိုင်းရဲ့နောက်ကျခြေပါကူနေအဲဒီတော့ကမက်ဂွိုင်းကဘလတ်စတာကစားမပဲရှိသေးတယ်တူတူတီချခဲ့တယ်ဒါပေမဲ့ဒီနှစ်သိင်းရဲ့လက်ရှိခြေစွမ်းနဲ့ဖုံကိုကြည့်ရင် เลสเตอร์ฮาร์ยัดเล็ตดิยังก้าวไป่แม้ไอ้กล้วยมาတော့နောက်ဆုံး2ปွဲเสร็จชုံးท่าတယ်3ปွဲมา2ปွဲชုံးท่าတယ်သူတို့ไอ้กล้วยมาไบรท์ตันကို3-2ပြတ်နိုင်နိုင်ไปแม้ไอ้มไตเมมาฟูฮานကို2-1แนชုံးเลยပြီးတော့เอเวอร์ตันကို2-0แนชုံးเลย3ปွဲมา2ปွဲชုံးတစ်ပွဲနိုင်ท่าပြီးတော့ဒီနောက်ဆုံး5ปွဲဆက်ไตมาတော့သူတို့အနေနဲ့ทอร์นันฮอสพาร์กကိုလည်းနိုင်ท่าတယ်ဇက်ไตရလက်ก้าวနေတယ်ဒီနေထဲมาသူฉีซวนป략ท่าတယ်ဆိုတော့အဝေးควင်းแท အင်္ဂွစ်မှာ struggle ဖြစ်နေပါတယ်။ Manchester United က League ကိုအင်္ဂွစ်မှာ6-2နဲ့နိုင်ပြီးတော့သူတို့ဟာဒီနေ့ရက်ဒီ Premier League ကိုစိန်ခေါ်91ရှိတဲ့အသင်းတရင်ဖြေခြေသွမ်းပြတာထားတယ်။ Anthony Martial, Marcus Rashford, Mason Greenwood, Bruno Fernandes အပါဝင်အကစားမတွေအားလုံးကခြေသွမ်းပိုင်းတည်နေတဲ့တခုပဲရှိတာက เลสเตอร์ကဂျီမီဗာဒီဟာ1 chance 1 goal ရှိတဲ့အချိန်မန်ချက်စတာယူနိုက်တက်ကတိုက်စင်မှုအန်ထရီမာရှယ်အတွက် goal အတွင်းတေချာဖို့တော့လိုတယ်။သူတို့ယူနိုက်တက်ကအခုအဝေးကွင်းမှာဆောင့်အောင်တန်းကိုနိုင်နေ၊ဝက်ဆန်းကိုနိုင်နေ။ဒီနိုင်ထားတဲ့အဝေးကွင်းရာလဲနောက်ရှက်ဖီးယူနိုက်တက်ကိုနိုင်တော့အဝေးကွင်း၃ပွဲမှာသူတို့ goal goal twin ထားတယ်။ဒါပေမဲ့ခတ်တာကအဲ့ဒီ၃ပွဲမှာသူ၅ goal ပြန်ဖေးရတဲ့ခံစစ်ကြောင့်ဒါကနည်းနည်းလေးတော့စဉ်းစားကြရပါဘာ။ဗဂျောင်းလည်းဆိုတော့เลสเตอร์မှာတံပြန်တိုက်စင်မှာကောင်းကောင်းအသုံးချနိုင်တဲ့ဂျီမီဗာဒီရှိတယ်။ဒါအပြင်เลสเตอร์ซิตี้ကอาร์เซนอลကိုလည်းနိုင်တယ် အဲဒီစပါးကိုလည်းနိုင်ထားတယ်မန်စီးတီးကိုလည်းနိုင်ထားတယ်ဆိုတော့ဒီအသင်းတွေကိုနိုင်ထားတာကိုကြည့်ရင်လက်စတာကိုရှုံးတော့လို့မရဘူးဒါပေမဲ့ခက်တာကအိုက်ပွဲတွေအားလုံးကိုတော့သူက away from home မှာနိုင်ထားတာဆိုတော့ဒီနေ့ရာသီအခြေစွမ်းအရကိုကြည့်ရင်လက်စတာဟာလက်ရှိမှာအဆင့်နှိ United ကအဆင့်၃လက်စတာကဆုစုပေါင်း၉ပွဲနိုင်ထားပြီးတော့ United ကတော့၈ပွဲနိုင်ထားတယ်ဒါပေမဲ့ရှုံးပွဲမှာတော့လက်စတာက၅ပွဲတိရှုံးပြီးတော့ Manchester United က၃ပွဲရှုံး၂ပွဲတိကြာထားတယ်ဒီပွဲပြတ်ပြတ်အနေနဲ့တော့လက်စတာက Manchester United လောက်ဂိုးသွင်းအားတော့မကောင်းဘူးဒါပေမဲ့1.8ဂိုးသွင်းပြီးတော့ United ကတော့ တပွဲကိုပြင်းပြနှစ်ဂိုးအ ਨੇ ဆုံးသွင်းတယ်လက်စတာကကလင်ရှိ၅ဘွယ်ရပြီးတော့မန်ချက်စတာယူနိုက်တက်ကကလင်ရှိ၃ဘွယ်ပဲရထားတယ်ဆိုတော့ဒါလက်စတာနေနဲ့သူတို့အကြီးအမားဆုံးနိုင်ထားတာကမန်စီးတီးကိုဝေးကွင်း5-2နဲ့နိုင်ပြီးတော့ဝက်ဆန်ကိုအိမ်ကွင်းမှာ0-3နဲ့ရှုံးထားတယ်အိမ်ကွင်းမှာရှုံးထားတဲ့ပွဲမှာဖူဟန်တို့ဝက်ဆန်တို့မထင်မှတ်တဲ့အဲဗာတန်တို့မထင်မှတ်တဲ့အသင်းတွေကိုလက်စတာကရှုံးရှုံးနေတာလက်ရှိနေထားရာဂျီမီဗာဒီကပရီးမီးယားလိဂ်မှာသူဆတဂိုး twin ထားပြီးတော့မိုဆာလေနောက်မှာဒုတိယအများဆုံး twin ထားတယ်မန်ချက်စတာယူနိုက်တက်ဆိုရင်ဘရူနိုဖာနန်တက်စ်ကဂိုးဂိုး Marcus Rashford က၅ဂိုးသွင်းထားတယ်။ဒါ Leicester မှာတော့ Tejara တော့ Juli Tillman တို့ James Maddison တို့ဂိုးသွင်းအားကောင်းပေမဲ့ Jamie Vardy ရဲ့အွဲ့ကိုမျောလိနေရတယ်။ Jamie Vardy က၄ဂိုးစီဖြန်ပြီးထားပေမဲ့ Fernandez က၅ဂိုးဖြန်ပြီးထားတယ်။ဒါပေမဲ့ Leicester ရဲ့ကွင်းလယ်မှာဟိုတနေ့က Spurs နဲ့ပွဲမှာရော်တကြီးခရယာချသွားတာက Wufree NDD ။ NDD ပြပါလာတဲ့ကွင်းလယ်အခု Leicester မှာ Christiania ပြန်ပါလာတဲ့ခံစစ်နဲ့တော်တော်လေးကောင်းနေဆုံး Leicester ရဲ့ threat ကတော့တည်ကြတယ်ဗျ။ စောရင်ချူပြပါလာနိုင်ပွဲရှိပေမဲ့အခုလောလောဆယ်မှာတော့နီးပြားကတုံးမှုမတိကြသေးတော့ဘယ်ဘက်ခြမ်းမှာတော့ကက်စတီညာရဲ့ဂျူနီအီဗန်ရဲ့ဖော်ဖော်နာရဲ့ဟိုဘက်ကတော့ဂျိမ်းဂျက်စတင်ကစားမယ်ဗျာဒါလတ်စားရဲ့နောက်တန်း၄ယောက် ကွင်းလယ်မှာ wolfrey entity နဲ့ဟိုဘက်က harby banks ရဲ့ yuli tiliman ရဲ့ jace medicine နဲ့ all brighten <laughs> ကစားပြီးတော့အထောင်တိုက်စင်မှု jimi vardi နဲ့ပဲပွန်းထွက်နိုင်တယ်။ခန်းစစ်နေတဲ့အသာပေးခြင်းနဲ့ဆိုရင် danish fresh ကိုသူတုံးကောင်းနိုင်ပြီးတော့ harby bank ကိုအောက်ထားနိုင်တယ်။ဒါ united ကတော့ဒီဘက်မှာတဟဲယားကိုပဲတုံးမှုများပြီးတော့ဒီဘက်က lushor ကိုပိုတုံးမှုများရလို့ထင်းတယ်။ lushor နဲ့ magwaya နဲ့ lindalon နဲ့ wambasa ကကွင်းလယ်ကတော့နီးပြကြိုက်တဲ့ fred နဲ့ domini ကိုပဲတုံးပြီးတော့ဖော့ပါရော Bruno Fernandes ကိုတုံးပြီးတော A ့တိုက်စစ်ပိ Ma ုင်းမှာမေရှင်ကွင်းကိုအောက်မယ်လို့ကျွန်တော်ထင်တယ်ပြီးတော့မှ Anthony Martial န um mm ja, e ma an ဲ jaw, nehmen, na, souvent, ့ Marcus Rashford, Bruno Fernandes ပေ ino, ါ Firefox ်ဒါကတော့မြင်တာပေါ့။သူတို့ပိဋ္ဌတ်တွေကရောဘယ်လိုမျိုးမြင်လဲ။အထူးသဖြင့် Brandon Rogerini si နဲ့တကယ့်ကိုပွဲကြီးတွေမှာသူကောင်းကောင်းနိုင်အောင်ရအောင်ဆွန့်ဆောင်ပေးထားတဲ့ခြေစွမ်းမျိုးဒီနှစ်ရတဲ့ United အနေနဲ့အသိကြီးတွေနဲ့ကစားတဲ့ပွဲမှာ Arsenal ကိုရှုံးတယ်, Tottenham ကိုရှုံးတယ်, Chelsea ကိုတည်ကြတယ်, Man City နဲ့လည်းတည်ကြထားတော့ Manchester United ဟာအခုချိန်ထိထိပ်တန်းအသင်းတွေနဲ့သူနိုင်ပွဲမရသေးဘူး။ Sosa တို့တကယ့်ကိုအေးပါတယ်။နိုင်တဲ့နိုင်တိုင်းတဲ့ပွဲတွေကိုနိုင်ထားပေမဲ့တကယ့်ပွဲကြီးတွေမှာသူတို့မနိုင်ထားဘူး။ Leicester ကတော့လက်ရှိနေထား ကွ <ih> ာ तू က मैन सिटी ကိုနိုင်တယ်, आर्सेनल ကိုနိုင်တယ်, स्पार ကိုနိုင်တယ်,သူတို့ဒီအသင်းတွေအားလုံးကို तू နိုင်ခံထားတယ်, लिवरपूल တသင်းနဲ့ကို तू ရှုံးထားတာ,ဒါကိုကြည့်ချင်းအဖြစ်အသင်းကြီးတွေနဲ့ Random Roger ရဲ့အသင်းကအရမတ်ကောင်းအောင်ယူနိုင်တယ်,သူတို့ United ရဲ့ Pogba ရဲ့ Bruno Fernandes ရဲ့ Tominey ရဲ့ Fragate Quine လေဟာ, Juli Telman ရဲ့ James Maddison ရဲ့ Danny Press နဲ့ Harby Bunch, Old Brighton ရဲ့ Quine လေကိုဘလို့ရှင်ပြိုင်ကြမလဲ, Leicester ရဲ့တောင်ပံက ဒီမန်ချက်စတာယူနိုက်တက်လောက်အားမကောင်းမှုဒါပေမဲ့လက်စတာမှာအိုဘရာယဲရဲ့ခရော့စ်တီဟာဂျီမီဗာဒီရဲ့ပါနဲ့မှုနောက်ဂျေးစ်မက်ဒီဆန်ရဲ့ပြေးလန်းချောင်းလေးကိုကောင်းကောင်းပေးပို့မှုတွေဟာတော့မန်ချက်စတာယူနိုက်တက်သတိထားရနိုင်လို့ယူနိုက်တက်ပါလေလက်စတာကိုကောင်းကောင်းဒုက္ခပေးနိုင်စွာရှိတယ်သူဖြစ်မာကက်ဝဲရှိုးအန်ထရီမာရှယ်တို့ရဲ့တိုက်စင်ပိုင်းဒီနေရာမှာအန်ထရီမာရှယ်နေနဲ့ဂိုးသွင်းကွင်းရတဲ့အခါတိုင်းမှာသူအသုံးချနိုင်မှုလို့တယ်မှော်ဘူးဆိုရင်မန်ချက်စတာယူနိုက်တက်ကပြဿနာတက်နိုင်တယ်မာရှယ်ကဟူးပြဿနာကလေးပွဲငါးပွဲဆက်တဲ့လောက်ဂိုးသွင်းနိုင်ဖို့တွက်ကူကြီးအများကြီးရပြီးတော့ Bruno Fernandes ကဖ ோம் now United ရဲ့အဝေးကွင်းရရလက်လေအရန်ကောင်းတဲ့အခြေအနေကိုကြည်ရင်တကယ့်ကိုပွဲကြီးပွဲကောင်းပါဆိုတော့ပိသက်တွေကရောဘလိုမျိုးမြင်လဲအတွေ့အကြုံရှိတဲ့ Brandon Roger နဲ့ရရလက်တွေကောင်းပြီးအဝေးကွင်းရရလက်ပွဲတိုင်းနိုင်ထားတဲ့ဆိုရှာတို့အားပြိုင်တဲ့ပွဲမှာဘသူအသာစီးရမလဲ Leicester ဟာနောက်ဆုံး၆ပွဲမှာ United ကို၅ပွဲရှုံး၃ပွဲပဲတီးခြားထားတယ်ဒီတစ်ချက်က United ကိုအသာစီးရနိုင်မယ့်အချက်မျိုးရှိပြီမേ Leicester City ရဲ့ဒီနေ့ခြေစွမ်းကြောင့်ဘာမဆိုဖြစ်နိုင်နိုင်တဲ့အခြေအနေပါ50-50ပါပိသက်တွေကရောဘလိုမျိုး လေဆိုရှာတရားနောက်ထပ်ဝေကွင်းဇက်တိုက်ခြေစွမ်းပြနိုင်ပါလက်စတာကရောဇက်တိုက်သူရဲ့ပုံစံကကိုပြသပြီးတော့အိန်ကွင်းရလက်အစိုးနေမှုကိုအဆုံးသတ်နိုင်လားစောင့်ကြည့်ရမယ့်ပွဲပါကျွန်တော်တို့စနေနေ့ရဲ့အစောဆုံးပွဲစနေခွဲကမှာပါမြန်မာစနိုဂျီရခုန်နံပါကံမဲ့ပွဲလဖြစ်ပါတယ်ဒါကစနေနေ့ဘောက်ဆင်းဒီရပထမဆုံးပွဲနေဆေးဥစားစရာပွဲအချို့ကိုတင်ဆက်ပေးတာဖြစ်ပါတယ်အားလုံးကိုခြေစုပ်တင်ပါတယ်ဗျာ